အဲ့ဒီနေ့ကနှစ်ထောင်သုံးအေပယ်ဆေးရန်နေဖြစ်ပါတယ်လေယင်ပြင်းလန်းဘူကနေအက်ဆစ်တင်တိုက်လေယင်တွေဟာဆိုရင်စက်တန်ပြင်းပြင်းနဲ့ပြန်သက်သွားကြပါပြီပြင်းလန်းတစ်ဖက်မှာတော့130ကုန်တင်လေယင်ကြီးတွေအပေါ်ထောက်ပံ့ရေးပစ္စည်းတွေကိုတင်နေကြရပြပြင်းလန်းဘေးကရာယီလူနေဆောင်တွေမှာတော့စစ်တီတွေအနေနဲ့စိတ်လုံရှားနေတာကိုတတ်တာအောင်စုပြီးဖဲရိုက်နေကြပါတယ်စစ်တီတွေကအမေရိကန်ယူကေဩစတြ
ပြန်ပန်းနေကြပါပြီသူတို့ကပွဲကမပြီးသေးမှတိနေကြပါတယ်လေယန်တစ်စီးတက်ချိန်မှာဩစတြေးလျစစ်တီကရိုင်ယန်ဖလက်လို့ပြောပြီးဖဲချက်ကိုပြလိုက်ပါတယ်ချန်နယ်သူတို့ရဲ့စိတ်ပြက်လက်ပြက်အတန်တွေနဲ့အတူဒီတလဲ 293ပါပြီဒါပေမဲ့သူတို့ရိုက်နေတဲ့ဖဲချက်ကတမယိုးကြဂျက်ကွင်းကင်ဆာရာတွေမပါဘူးဗျဖဲချက်တိုင်းမှာအီရတ်ကထိတ်တန်းစစ်ဘက်အရာရှိတွေကိုပြသထားပါတယ် အစ်အော့စပေ့ချ်ဆိုတာကတော့အီရတ်ခေါင်းဆောင်စတန်ဟူစိန်ရဲ့ပုံမှာဒါကစစ်တီတွေဒီပြတ်မှတ်တွေကိုမြန်မာတမ်းမိနေအောင်ဒီလိုပုံစံမျိုးလုပ်ထားတာပါမကြာခင်အဲ့ဒီဖဲချက်ထဲကလူတွေကိုသူတို့လိုက်ဖမ်းရတော့မှာပါအခုသင်ပြထားတာကတော့နောက်ထပ်သုံး တပ်ဖွဲ့တွေရွှေပြောင်းစစ်စစ်မှုစကားစားမှုရီမန်ဂျက်နဲ့အီရတ်ကိုရှင်းနစ်တိုင်းတပ်ဖွဲ့တွေနေရာယူပြီးတောင်းကျမှုတွေဖြစ်လာတာကိုပါတပါးတည်းရှင်းပြပေးသွားတော့မှာပဲဖြစ်ပါတယ်အခုတော့ပထမပင်လယ်ကွေ့စစ်ပွဲကနေစလိုက်ကြရအောင်အီရတ်တပ်တွေကိုကူဝိတ်ကနေတိုက်ထုတ်ပြီးတဲ့နောက်အမေရိကန်ဟာအီရတ်ကကော့ရှ်နယ်ရှီအိုင်လူနည်းစုတွေကိုကာကွယ်ဖို့ဆန္ဒရှိလာပါတယ်ဒါကြောင့်
ဒီကိုရအဖွဲ့အပြောင်းလဲဖြစ်ဖို့အစဖြစ်လာပါပြီအဲ့ဒီဒုံကတော့အတိုက်ခံအဖွဲ့တွေကိုဒေါ်လာတန်တဲ့ချီပြီးကူညီလာလောက်ပဲအမေရိကန်ကလုပ်ပါတယ်ဒါပေမဲ့သူတို့လိုချင်တဲ့ရှားလက်ကရှားမလာခဲ့ဘူးဗျ 2009မှာတော့အမေရိကန်ဟာအီရတ်အစိုးရကိုဖြုတ်ချဖို့လုံလောက်တဲ့ဆွဲချက်တွေကိုစုဆောင်ခဲ့ပါတယ်ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ထောက်ခံမှုကိုလည်းတောင်းခံခဲ့တယ်ဗျ ထိတ်ဆုံးကဆွဆွဲရကတော့အမေရိကန်က9/11ဖြစ်စဉ်ကိုကြိုးကင်တဲ့အယ်ဂီတာနဲ့စတန်ဟာဆက်ဆက်မှုရှိတယ်လို့ဆိုတာပဲဖြစ်တယ်ဗျဒါအပြင်စစ်ဘက်ဆေးအရာဝင်ရောက်ဖြေရှင်းတဲ့အကြောင်းပြချက်တွေကိုလည်းအဲ့ဒီတုန်းကသမရဘော့ရှ်ကတင်ပြခဲ့ပါတယ်အဲ့ဒီမှာလူနည်းစုတိုင်းရင်းသားတွေကိုဖိနှိပ်တာယူအန်ကလည်း21ရဲ့မှုတွေကိုနင်းထုတ်တာစတဲ့အချက်တွေပါဝင်နေတယ်ဗျဒါပေမဲ့ယူအ
ကိုစိတ်ဝင်ပြီးထိုးစစ်ကြီးအတွက်ပြင်ဆင်နေခဲ့ပြီးပါပြီအမေရိကန်ကတော့ဘာပဲဖြစ်ဖြစ်သီးဖို့ဆုံးဖြတ်ပြီးပြီဗျာစတန်တို့အတွက်ကတော့ဒါဟာကန်ဆုံးမှုမောင်ကြတာပဲဖြစ်ပါတယ် ပထမပိုင်းပက်ထိန်ဘုံတွေနဲ့တိုက်ခိုက်မှုမှာထိတ်တန့်အရာရှိကြီးတွေကြာဆုံးခဲ့ပြီးအစစ်အထိအဖွဲ့ကလည်းဓာတုလက်နက်ထုတ်တဲ့စစ်ရုံတွေကိုသိမ်းပိုင်းသိမ်းစီနိုင်ခဲ့ပါတယ်ဒါ့ပြင်အများစုဟာဆိုရင်ရွှေလျားတစ်ခွဲခန်းတွေပဲဖြစ်တယ်ဗျစကတ်ထရီအော့စတေးစ်ကောလင်းပါဝဲရဲ့ထုတ်ပြန်ချက်တွေမှာလည်းအချီးကြီးမိတဲ့အကြောင်းပြောစရာအသိမရှိခဲ့ပါဘူးယူအန်ကတော့ပြည်ပခါကိုတိမ
ပေါ်မှာကန့်ကွက်ခဲ့ကြပါတယ် February 15 ရက်မှာဆိုရင်တမိုင်းတရှောင်းလူဦးရေအများဆုံးပါတဲ့ဆန္ဒပြပွဲကြီးဖြစ်လာတာကိုပဲကြည့်ပါ မျိုးပေါင်း 800,000 လောက်ဟာဆိုရင်တပြိုင်တည်းကို
ဆစ်စင်ရဲ့ပထမအဆင့်ကလေးကြောင်းတိုက်ခိုက်မှုနဲ့အတူအထူးတပ်တွေဟာဆိုရင်အရေးကြီးပြတ်မှတ်တွေကိုဝင်စည်းဖို့ပြတ်မှတ်ထားလိုက်ပါတယ်မတ်စခုနှစ်ရက်နေမှာတော့ပြည်တွင်း ထာဒူလန်နဲ့စယုံဖြစ်တဲ့ဆိုတဲ့တသက်တွေမကြံတော့ဘူးဗျ။နောက်နေ့အကြံမှာပဲပကရက်မျိုးပြင်ကဒူရာဖန်ကိုစရန်ရှိတယ်လို့ယူဆတာမို့လို့ပေါင်ချင်းထောင်းနဲ့ချီတဲ့ဘုံတွေတုံးမဟုတ်ဒုံးမြတ်အစင်၄၀နဲ့တိုက်ခိုက်ပြီးစရန်ကိုအပြည့်ရှင်းနိုင်ဖို့ကြိုးစားခဲ့ပြန်ပါတယ်။ပြဿနာကပြမတ်ကိုဒုံးမြတ်တွေကမထိခဲ့တဲ့အပြင်အပြည့်မဲ့အရသာတရားစင်ကြော်တန်းရရခဲ့ပြီးတအူးသေးဆု
ပင်လယ်ကွေ့စစ်ပွဲကအတွေ့အကြုံတွေအရာစည်ရဲလလသူတွေကမြေပြင်တပ်တွေမဝင်ခင်လေကြောင်းကတိုက်ခိုက်မှုကိုကာလအတော်ကြာလုံအောင်မယ်လို့သုံးသပ်ထားကြတာပါ။ဒါပေမဲ့အမေရိကန်နဲ့မဟာမိတ်တပ်တွေဟာမြေပြင်တပ်နဲ့လေတပ်တို့ဟန်ချန်ညီထိုးစစ်ကိုစလိုက်ပါတယ်။သူတို့စစ်စင်ရေးမှာမြို့ကြီးတွေကိုရှောင်ပြီးအီရတ်အစိုးရခေါင်းဆောင်မှုဘိုင်းကိုပဲအဓိကတာထိုးနှက်ခဲ့ပါတယ်။Sean and all လို့ခေါ်တဲ့ဒီဗျူဟာကိုရွေးတာအချက်နှစ်ခုရှိတယ်ဗျ။အမေရိကန်ခေါင်းဆောင်ပိုင်းကအီရတ်ထိပ်သီးတွေကိုတီးတုံနိုင်ရင်အောက်ခြေကခုခံမှုတွေဟန်ချက်ပြတ်သွားမယ်လို့ယူဆတာရဲ့။အမေရိကန်ကိုပြည်သူတွေကထောက်ခံမယ်လို့ထင်တာကြောင့်မြို့ကြီးတွေကိုတိုက်ခိုက်ပြီးအရက်သားတွေအထိနာမှမကြုံကျင်တာဖြစ်နိုင်ပါတယ်။ကာကွယ်ရေးဝန်ကြီး Donald Rusk ဖွဲ့ကအဲ့ဒါကိုတကယ်ယုံခဲ့ပြီးသူကကျွန်တော်တို့ကိုအကူအညီရုံတင်မဟုတ်ဘူး။အီရတ်အစိုးရပြုတ်ကျတဲ့အထိပူးပေါင်းတိုက်ပွဲဝင်မဲ့အီရတ်ပြည်သူတွေရှိမယ်လို့ကိုဆိုခဲ့တာပဲကြည့်ပါ။ဒါကတော့တင်းပြည့်ကြက်ပြည့်မမှန်ခဲ့တာအလုံးအသိပဲဗျ match လာ19ရက်နေမှာတော့ night strike ကအဖွဲကလေရင်တွေဟာ iran ရဲ့အနောက်ပိုင်းနဲ့တောင်ပိုင်းကစခန်း80လောက်ကိုလေကြောင်းကနေတိုက်ခိုက်လိုက်ပါတယ်နေဆက်စခန်းတွေအထိနာသွားပြီးချိန်မှာတော့ kuwait ကနေ american နဲ့မဟာမိတ်တပ်တွေစစ်ကြောင်းတစ်ခုနဲ့ iran ထဲကိုဝင်လာပါတယ်မြောက်ပိုင်းကိုတစ်ဖွဲတောင်ပိုင်းကိုတစ်ဖွဲခွဲပြီးဝင်လာပါအယ်ဖော့ဂျွန်ဆွဲကိုလည်းလေတက်နဲ့ကန်တက်စစ်စင်ရီတို့ပူးပေါင်းထိုးနှက်လိုက်ကြတယ်ဗျမတ်လ20ရက်နေ့မှာတော့အဲဒီကအရေးပါတဲ့ရေနံမြေစစ်ရုံတွေကိုသိမ်းယူလိုက်ပါတယ်အမေရိကန် UK နဲ့ပိုလန်ကကွန်မန်ဒိုတွေဟာဆိုရင်ကမ်းလွန်ရေနံအတွင်းတူးစင်တွေကိုအီရတ်တွေမဖြတ်စီးနိုင်ခင်မှာပဲအသေးအတန်လိုက်လံသိမ်းပိုက်ခဲကြတယ်ဗျအီရတ်တွေကအပြင်းထန်ခုခံကြပြီမဲ့လေအယ်ဖော့ဂျွန်ဆွဲကို3ရက်ကြာထိုးစင်နဲ့သိမ်းယူနိုင်ခဲ့ပြန်ပါတယ်ဒါကြောင့်ပထမတစ်ခေါက်ကလို့ရေနံသွင်းနေမီးရှို့ဖျက်ဆီးခံရမဲ့ဘေးကနေကာကွယ်လိုက်နိုင်ကြတယ်ပေါ့ဒါဟာသူတို့ရဲ့အဆင်ပြေနေတဲ့နောက်ဆုံးနေ့ရက်တွေပဲဖြစ်ပါတယ်အီရတ်စစ်ပွဲကြီးကနေအီရတ်နိုင်ငံလုံးသိမ်းပြီးချိန်မှသာအခက်အခဲဆုံးနေ့ရက်တွေဆလာခဲ့တာပါအခုကအစပိုင်းပဲရှိသေးတာဗျဒါဟာအီရတ်ပြန်လည်ထူထောင်ရေးနဲ့အုပ်ချုပ်မှုမှာအားနည်းချက်တွေရှိခဲ့တာကြောင့်လည်းဖြစ်ပါတယ်တိုက်ပွဲကာလမှာမဟာမိတ်တွေဘက်က200ကျော်ကြာဆုံးပြီးအီရတ်တွေဘက်ကတော့လူ 9,000 ကနေ 4,000 ကျွဲလောက်ထိကြာဆုံးခဲ့ပေမဲ့လေအမေရိကန်တွေဆွတ်ဆွဲတယ် WMD ကတော့မတွေးခဲ့ရဘူးဗျဒါကြောင့်ပဲထောင်လန်ရဲ့သတင်းပိုင်းလိုအပ်ချက်အဖြစ်မှတ်တမ်းတင်တာနဲ့ပဲကိစ္စကိုပြီးလိုက်ကြားရပါတယ်ပထမဆုံးတိုက်ပွဲကြီးကိုမတ်လ23ရက်နေ့မှာစတင်ဖြစ်ပွားခဲ့ပါတယ်အမေရိကန်ရဲ့အမှတ်3ချီလီယံတပ်မကပြုတ်ပြင်းထိန်းသိမ်းရေးတပ်ဖွဲ့ရင်သန်းဟာနာဆရီယာမြို့နားမှာလမ်းမပြီးမြို့ထဲကိုရောက်သွားပါတယ်အဲ့ဒီမှာပဲအီရတ်ရဲ့အမှတ်3တပ်ဖွဲ့ရဲ့ဌာနချုပ်ဘက်ကိုဆက်ဆက်မြက်မြက်ဝင်သွားခဲ့တယ်ဗျ။အီရတ်တွေကဒါကိုတိတိကျင်ချက်ချင်းလူစုပြီးတိုက်ခိုက်ကြတာမို့လို့တန်ချက်ကမပါဝင်တဲ့ရင်တန်းဟာငုတ်တုတ်ခံလိုက်ရပါတယ်။အဲ့ဒီကရင်18ဆင်းပါတဲ့ရင်တန်းဟာဆိုရင်ကား15စီးပျက်စီးခဲ့ပြီးစစ်တီ17ဦးကြာဆုံးခဲ့တယ်လို့လူအများပြားအဖမ်းခံခဲ့ရပါတယ်။နာဆာရီယာမျိုးနာကစတန်သူမြောက်ကိုချိတ်ဆက်ထားတဲ့မဟာပြူဟာကြားဒါနဲ့စင်းကိုတော့အဲ့ဒီနေ့မှာပဲအမှတ်နဲ့မရင်းတမကတိမ့်ပိုက်နိုင်ခဲ့တယ်လို့မြို့ကိုဆက်လက်ရှင်းလင်းနိုင်ခဲ့တယ်ဗျ။အီရတ်တွေကအပြင်းထန်ခုခံနေတာမို့လို့မြို့တွင်းတိုက်ပွဲဖြစ်ခဲ့ပါတယ်။အဲ့ဒီမှာပဲလေတပ်ရဲ့အေတန်းတွေရဲ့မှားယွင်းတဲ့ပစ်ခတ်မှုကြောင့်ကုန်းရည်နှစ်သွဲသွားချိန်တက်ရှင်တွေပျက်စီးခဲ့ရပြီးမရင်း6ယောက်ကြာဆုံးသွားပါတယ်။နောက်နေ့မတ်လ24ရက်နေ့မှာတော့မရင်းတွေကမြို့ကိုဖောက်ထွက်ပြီးမြို့မြောက်ဘက်မှာခံစစ်စီပြင်နိုင်ခဲ့တယ်ဗျ။သူတို့ခံစစ်ကိုအီရတ်ရဲ့တပ်တွေတာမကဘူးစတန်တစ္ဆာကန်ဖက်ဒရင်ပီလူစစ်အဖွဲ့တွေကပါအချင်းချင်းတိုက်ခိုက်ခဲ့ပေမဲ့မအောင်မြင်ခဲ့ဘူးဗျအဲ့ဒီကနေမြောက်ဘက်မှာတော့ကာဘာလာနဲ့ဘဂဒတ်လိုမြို့တွေကိုသွားတဲ့လမ်းကိုထိန်းချုပ်ထားတဲ့နာဂျပ်မြို့ကရှိပါတယ်မြို့ထဲမှာတိုက်ပွဲဖြစ်ရင်ပျက်စီးမှုများမယ်အရတားနဲ့မိမိတို့ဘက်ကအကြဆုံးများမယ်ဆိုတာကိုသိတာမို့လို့မဟာမိတ်တွေဘက်ကရှောင်ခဲ့ပေမဲ့လည်းအဲ့ဒီမြို့ဟာမဟာဗျူဟာအရာအချက်ကြကြားနေတာမို့လို့တခုခုလို့ပို့အမေရိကန်နဲ့မဟာမိတ်တွေကဆုံးဖြတ်လိုက်ကြတယ်ဗျဒါကမျိုးကိုတသိန်းတာထက်တီချာပိတ်ဆို့တာမျိုးလုပ်ဖို့ပါသူတို့ဘဂရက်ကိုဝင်းချိန်မှာ
ထောင်ပိုင်လန်ကျောင်းတွေကိုအဲ့ဒီမျိုးကနေတိုက်ခိုက်မှာဆိုးလို့ပဲဖြစ်တယ်ဗျဒီလိုလုပ်ဖို့အတွက်သူတို့ဟာမျိုးရဲ့မြောင်ပိုင်းနဲ့တောင်ပိုင်းကတရားတွေကိုထိန်းချုပ်ရပါမယ်မြောင်ဘက်ကတရားကို First Bridge Combat Team က March 25 ရက်နေ့နနက်စောစောမှာစတင်တိုက်ခိုက်ပြီးစစ်ကူရောက်လာတဲ့အာယုံတက်မှာပဲတရားကိုထိန်းချုပ်နိုင်လိုက်ပါတယ် Iraq Engineer ကတော့အဲ့ဒီတရားကိုချိုးဖို့ကြိုးစားခဲ့ပေမဲ့လည်းမအောင်မြင်ခဲ့ဘူးဗျ တောင်ဘက်ကတရားကိုချီတက်ရှာမှာတော့အီရတ်စစ်ဘက်နဲ့ပြည်သူစစ်တွေကအသေးအတန်ခုခံခဲ့ကြပြီးနောက်အီရတ်တို့ဟာဘတ်စကာဒစီကိုအမေရိကန်တပ်ရဲ့ဘက်ထရီအမ်ထရီစီအက်ဖ်ဝီတန်ချက်ကအရင်ကိုဝင်ဆောင်တဲ့အထိပါလုခဲ့တာဗျမတ်လ၂၆မှာတော့နာဂျက်မြို့ကိုဝိုင်းမိခဲ့ပြီးထိုးစစ်ဆင်တဲ့တပ်ဖွဲ့တွေကိုတချင်းလဲခဲ့ပါတယ်သူတို့အစားအမတ်တရားတေလီကျောင်းချီတက်မကအဖွဲ့တွေဟာတင်
ဒီနေ့ကတော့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 
ကျွန်တော်တို့ကနေ့စနေနေ့ကမဟာဗျူဟာကြမှာရှိပါတယ်အီရတ်တွေကလည်းအဲ့ဒီနေရာမှာမဟာဗျူဟာကြမှာသိတာမို့လို့လူရဲစင်တပ်ဖွဲ့ဖြစ်တဲ့ ညောင်ဘက်ကိုပို့လိုက်တယ်ဗျဒါကလည်းအမေရိကန်တို့ဟာအမှန်နဲ့ချင်းလျင်တမကိုတူရကီစစ်မျက်နှာကနေဝင်တိုက်မယ်ဆိုတဲ့သတင်းမှကြောင့်ဖြစ်ပြီးကုဆေးကလည်းဒါကိုယုံခဲ့ပါတယ်ဒါကြောင့်အမေရိကန်တပ်တွေအနေနဲ့အီရတ်ရဲ့ခံစစ်ကိုလွယ်လွယ်နဲ့ချိုးဖျက်နိုင်ခဲ့ပြီးအေဘယ်တရက်နေ့မှာတော့ဂျူဖရက်တီမြစ်ဘေးကမူဆေရတ်မြို့ကိုတင်းယူနိုင်ခဲ့ပါတယ်အေဘယ်၃ရက်နေ့မှာတော့အီရ
ဖြစ်နေခဲ့ပါပြီ။အီရတ်စစ်ဘက်ကပြိုကွဲသွားပြီမဲ့လေအီရတ်အာဏာရပတ်ပါတီပြည်သူစစ်တွေကရာယာနီးနဲ့ပြင်းထန်ထန်ခုခံနေကြဆဲပါ။တိုက်ပွဲတွေကြားကားပဲဘုံမူကြီးဒေးဗစ်ပါကင်ဟာအေပင်900မှာတနာရန်လို့ခေါ်တဲ့အငိုက်ဖမ်း ချီစစ်ကိုတင်းတုံးစက်ကန်းနဲ့ဦးဆောင်ပြီးပကရက်မျိုးတွေကလေးစက်ကိုတဟုန်ထိုးချီတက်ခဲ့ပါတယ်။တာဟာခန့်စစ်အခြေအနေကိုအကဲဆန်းရင်အရေးဆွန့်လိုက်တဲ့တဘောပါ။ပြည်သူစစ်တွေကအယက်သားဟန်ဆောင်ခဲ့ပြီးအပြင်းထန်ခုခံခဲ့ပေမဲ့လည်းတိတ်မထူးတော့ဘူးဗျ။အဲဒီအချိန်မှာပဲမရိန်းတွေကပကရက်မျိုးအရှိဘက်ကအရေးပါတဲ့ဒိုင်းယားလာတံတားကိုအောင်မြင်စွာသိမ်းပိုက်နိုင်လိုက်ပြန်ပါတယ်။နောက်
ဒီနေ့ကတော့ဒီပေါ်အမွေခံခဲ့ကြတယ်လို့စတိုင်ရဲ့နန်းတော်ကိုတင်ပိုင်လိုက်ပါတယ်လက်ချက်အီရတ်တပ်ဖွဲ့ရဲ့အနေနဲ့ဒါကိုအသေးအတန်ခုခံကြပေးမယ်လေဘက်ကဒါဟာအေပယ်လာကိုရနေ့မှာအမေရိကန်တပ်ရဲ့တယူရာကိုခံလိုက်ရပါပြီအီရတ်ပြည်သူတွေကတော့ဒီပေါ်အမွေခံခဲ့ကြတယ်လို့စတိုင်ရဲ့ရုပ်ထုတွေကိုလည်းဖြိုလဲဖျက်ဆီးခဲ့ကြတယ်ဗျာ ပါစာရာမှာတော့လူရဲမှုတွေစတိုက်ဖြစ်ခဲ့တာမို့လို့အမေရိကန်တပ်တွေဝင်ထိန်းပေးခဲ့ရပါတယ်စတန်ကိုတော့နောက်လာပေါင်းများစွာအထိကိုမမိခဲ့ဘူးဗျမဟာမိတ်တပ်တွေကတော့တပ်များနေရာယူပြီးအီရတ်အစိုးရနဲ့စစ်ဘက်ကအရေးပါသူတွေကိုလိုက်လံရှာဖွေဖမ်းဆီးခဲ့ကြပါတယ်အဲဒီကာလမှာပဲအီရတ်ကလူနည်းစုတွေအကြားတင်းမာမှုတွေရှိလာခဲ့တာမို့လို့တောင်းကျမ်းမှုတွေစတင်လာခဲ့ပါတယ်ဒီလိုဖြစ်နေပေမဲ့လည်
ပြီးတော့ဒီနေ့ကျွန်တော်တို့ရဲ့ပင်မစစ်စင်ရေးကြီးပြီးဆုံးသွားပြီလို့ကြေညာလိုက်ပါတယ်နောက်ခံမှာတော့မစ်ရှင်အကွန်ပလစ်ဆိုတဲ့စာတမ်းပါနှစ်ဖူးစီးစာတမ်းကြီးကိုချိတ်ဆွဲထားတာကိုတွေ့ရမှာပါအဲ့ဒီတော့ကသူ့ကြေညာချက်ကဟုတ်တယ်လို့တော့ရှိတယ်ဗျာအီရတ်ဆိုရပြုတ်ကြပြီးစစ်ဘက်ကိုလည်းဖျက်ဆီးနိုင်ခဲ့ပြီမဟုတ်ပါလားဒါပေမဲ့တကယ်ပြဿနာတွေရဲ့အရင်မြစ်ဟာ
ตัวเมียซัวเลยตีจีเกยอ่ะชะเลยเปีย2003หาตะมยูจะสิบปวยปีเกยราတော့ဟုတ်ချင်ဟုတ်ပါလိမ့်မယ်
Tapi me Afghanistan malu bawa, Iran malah dekat buih aku masa lalu soya mawa. Iran tengah longgu tengah ibu nasi cawaya berjaga bimbel. Sini jah Iran ku ocho utara kalari maro. American topawin lirang liyajo, mahame apawin ba tetuanye lirang shiyajo jasong gaya bari. Tapi yang tiga dengan ayah seyoga, acha yoga kanza yadu duga le togu miyage rabia. Serang guru na tau dong disember ma pansi yami gebi nau jazwe muri ne swajat tenai bari. ၂၀၆ဒီဇင်ဘာ30ရက်နေ့မှာတော့ကျိုးမိတ်ပေးလိုက်တယ်ဗျာ။သူရဲ့တာနာဦးဖြစ်တဲ့ဦးဒင်းနဲ့ကူစေတို့ကတော့၂၀၃၀လနဲ့၂၃ရက်နေ့ကမူဆူမြို့တိုက်ခိုက်မှုတွေမှာပဲတေဆုံးသွားခဲ့ရပါတယ်။ဟုတ်ကဲ့ပါခင်ဗျာ။ဒါကတော့အမေရိကန်အီရတ်ကိုဘယ်လိုတိမ်မိုက်ခဲ့လဲဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားတာပဲဖြစ်ပါတယ်။ရွှေညိုကိုတော့ဒီစစ်ပွဲကိုဘယ်လိုမြင်ပါတယ်လ